မင်္ဂလာပါကျွန်တော်ကူကိုင်းထွေးရဲ့စီစဉ်မှာ unplug တခြင်းအေးလေးတစ်ပုဒ်ဆိုချင်ပါတယ်တိလားဆိုတဲ့ခြင်းကိုကျွန်တော်ဆိုရမယ်Yeah.
adesso